အားလုံးမင်္ဂလာပါရှင်အခုရပိုင်းကျွေးကျမတို့ပြည်သူတွေကြောင့်မှာဆိုးရိမ်မှုမြင့်တက်နေတဲ့ယောဂတခုဖြစ်ပွားနေပါတယ်အဲ့ဒါကတော့ဝတ္တယောဂပါဒါကြောင့်မလို့ဒီဝတ္တယောဂနဲ့ပတ်သက်ပြီးတော့တည်တည်နဲ့အကြောင်းအရာလေးတွေကိုမေးမြန်းဖို့ကြောင့်ကျမတို့ဟိုပညာရှိချက်ကိုဖိတ်ခေါ်ထားပါတယ်ရှင်သူကတော့ကျမကြီးနဲ့လှပကြီးရကိစ္စတွေနဲ့ပတ်သက်ပြီးတော့ပညာပေးပြောကြနေတဲ့ဒေါက်တာစိတ
ဒါဝတ်သက်ဟိုဖြစ်တာဝတ်သက်ဆိုတာကျွန်တော်တို့ငယ်ငယ်လေးတည်းကဟိုရင်းသီးလာကြလာပေါ့နော်ဒါပေမဲ့အခုဒီတလုံးမှာပြန်ဖြစ်နေတော့ဟိုစိုးရိမ်နေကြပါပေါ့နော်လူတွေကအရင်ဖြစ်များနေတော့ခါကြတော့အရင်ဆုံးဝတ်သက်ယောဂဆိုတာဘာလဲပေါ့နော်အဲ့ဒါလေးအရင်ဆုံးရှင်းပြပေးပါအောင်ရှင့်ဟုတ်ကဲ့ဝတ်သက်ယောဂကတော့ဒီကုသမြန်ကုသနှုံပြင်းထန်တဲ့ယောဂတွေတခုပဲပေါ့နော်ဟိုသ
ตัวเลี้ยงช้างลงมาใช่ช่วยได้ไหมตัวนี้ได้ด่าโอ้แล้วนี่ได้ด่าส่วนกว่าช้างสู้ไล่แม่นาเชื่อไล่แม่ส่วนที่ยีเดียเสียเปล่าดีว่าชูใช้มีเดียแล้วก็น้ำมันหมดเลยคู่กูบอกเต็มใจนะเราแต่ช้าตัวกลายไล่แม่เราแล้วก็กู้เสร็จแต่เราบาลูเลยส่วนที่ไวรัสบอกว่า ค่ะนาโกเปลี่ยนบ้างมาตอนนั้นนายจะที่เอเชียนี่นายนะแล้วส่วนกุศลน้องก็เปลี่ยนแทนเนี่ยมีเส้นเนี่ยโยกะทุกคู่เปลี่ยวมาบ่เลยโอเคเขาก็ส่วนที่ก็คนที่วัดใหญ่ลักษณะบ่เนาะเป็นลักษณะที่เป็นตัวก็สาวอยู่ตัวที่ชาวเลยเป็นลักษณะที่เป็นในวันนั้นเช่นนี้ส่วนในวันนั้นอะไรแบบนี้โอเคทุกการวันนี้ส่วนก็วันนี้ผมมีอยู่ตรงนี้เราจะมาเส้นด้านซ้ายละปงแมนรูเบตุดีพิลาเมบอกูปูเมดากูปงแมนกูปูเรื่องต่างๆมาเลยเดี๋ยวเ
ไอ้เสร็จปอเลยเฉยมาดาโอ้เสียวมินโดแล้วก็เอี้ยหลุจอกก็ตุ้ยไล่มาสินดาเตจาว่าวัตถุสวากุฟันลุลุยะพี่บ่เอลุမျိုးซะพี่รอลาได้พี่รอมากุณะพยาพี่รอเลี้ยเหมี่ยวนี่บ่เนาะพยาพี่รอพยาเลี้ยเหมี่ยวนี่รอมาอนิเสร็จเตียซะปอล่ะเออไอ้ยังมีบ่าเนี่ยจ้ะรออนิเสร็จนี่มาปอว่าแต่มันไม่ติดอูตามแม้พยาเนี่ยหลุเวทีนาทีนาเอาไปบ่เนาะสะเพียงเฮไลน์นี่สิไอ้เฮไลน์อ่ะนี่ซะพี่อนิเสร็จนี่ซะปอเลยไอ้
ဒီရောဂါကူးပြီးဆိုတော့သူ့မှာပေါ့နောက်ဆက်တွဲဆိုးကျိုးမှာဆူဆူရွားရွားဟိုပြင်းထန်တဲ့နောက်ဆက်တွဲဆိုးကျိုးလက္ခဏာယောဂါရောဖြစ်တတ်တာမျိုးရှိလာသူကဟုတ်ကဲ့ရှိပါတယ်ဘာလို့လဲဆိုတော့သူကအဓိကတော့ဗိုင်းရပ်ကြောင့်ဖြစ်တာပါဗိုင်းရပ်ကြောင့်ဖြစ်တယ်ဆိုတော့ကျမတို့ကဒီယောဂါလေးကိုတက်တာအောင်မယ်လက္ခဏာကိုတက်တာအောင်မယ်ပြီးလေးရှိတာပေါ့နော်အဲ့မှာမှာအာကိုကခလေး
냄새 미안 꿰래 티 피나이네 삐 나우 티카이 삐어 아자 아용 송쇼 나이네 보. 그래서 나서 더 소화인 어 아따 아니에 티바 송쇼 나이네. 그래서 나서 쪼에 리아로 아얀 짜고 까오네. 아 자. 요 뭐 피앙 조딘 까괴메. 다만 뭐인 래 피데 아쟁마 고아 레우무야 레샤 쿠고 보 노. 아라 아예지 바. 오케이. 오 그나 벼로 조딘 까괴 보 노. 조딘 까괴데 소래 냐마 다 까괴 세 토라 보 노. 토라 소 벼어 지자. 아니 까괴 세 토래 아장 아 요. 오 네네 럭 쉰뱌 지진 나 보. 엄마 아떵 외 바이 차 보 노. 오케이. 에 왓떵 고 도도 매매야 틴 니자. 클레 마 베 피데 루지 마 마 피우 보 노. 왓떵 네 빠떵데 마 유 네 유사 두쿠 보. 소 두디 클레 요 루지 요 마 피바 레. 에이도 클레 래 토보 루 레. 루지 래 토보 루 레. 다매 클레 니 마 ကျမတို့ငယ်တုန်းကတော့တခါလဲထိုးပေးရပေါ့နော်အခုက6လမှာတခါဆိုတာထိုးပေးတယ်ပြီးခလေး17လမှာတခါပေါ့နှစ်ချိန်ထိုးပေးရပါတယ်အဲ့တော့ဘာကြောင့်လဲဆိုတော့ဒါဘူစတာဒိုးဆိုမဟုတ်တခြားဟာတွေလို့သူကပထမတစ်ချိန်ထိုးလိုက်တဲ့အချိန်မှာဒီတစ်ချိန်ထိုးတဲ့အချိန်မှာဆန်900ခိုင်နှုန်းလောက်ဒီဖေးလျာရနိုင်တယ်ဆန်900ခိုင်နှုန်းမှာဒီကိုခံအားမထွက်လာတဲ့အတွက်ဝက်သက်ထပ်ဖြစ်နိုင်တဲ့အတွက်ဒုတ
ဘောเนาะနောက်တစ်ခုကကြတော့လူကြီးတွေမှာဆိုရင်အဲဘယ်လိုလူတွေထိုးတင်လဲဆိုရင်ဟွာဗောကိုခံအားနည်းတဲ့သူတွေဥမာ HIV AIDS ဖြစ်တဲ့သူတွေအဲ့လိုကိုခံအားနည်းတဲ့သူတွေဆိုတော့ထိုးလို့အဆင်မပြေဘူးเนาะဒါမှမဟုတ်ကိုကကိုခံအားကိုနည်းစေတဲ့ steroid လိုဈေးတွေတောက်နေရလားဒီလိုမျိုးတွေဆိုတော့မထိုးသင့်ဘူးပြီးရင်ကိုဝင်ဆောင်မိခင်တွေကိုဝင်ဆောင်မိခင်တွေဆိုရင်တော့ကာဝယ်ဈေးတွေကိုအလွယ်တကူမထိုးသင့်ဘူးအဖြစ်ဒီကောင်ပေါ့เนาะဒါမှမထိုးသင့်ဘူးဒါမဲ့노တိုက်မိခင်ဆိုရင်တော့ထိုးတင်တယ်ကျမအခုဖတ်ရတာနိုးတိုက်တဲ့မိမိတွေကဖြစ်လို့ကလေးဦးတောင်မှတော့နော်နိုးမတိုက်ရဘူးလို့ဖြစ်တယ်ဆိုတော့နိုးတိုက်တဲ့မိခင်တွေလည်းထိုးထားတင်တယ်နောက်တစ်ခါကျတော့တက္ကသိုလ်ကျောင်းသားကျောင်းသူတွေပေါ့နော်ကျောင်းသားကျောင်းသူတွေကကျတော့သိရတဲ့အတိုင်းလူအများရဲ့နေရာတွေသူတွေတွားနေရလဲဆိုတော့သူအများတဲ့နေရာမှာသူတယောက်တော့မရှိခဲ့ရင်ပေါ့ဒါဒီပြန့်သွားနိုင်တယ်အဲ့တော့ကြိုတင်ကာဝယ်တဲ့အနေနဲ့ဒီလိုចောင်းသားចောင်းတွေဆိုရင်ဒါကိုထိုးထားတင်တယ်နောက်တစ်ခုကကျတော့ကိုကဒီဝက်သက်ဖြစ်တဲ့နေရာကိုသွားတော့မယ်ပေါ့နော်ဝက်သက်ဖြစ်တယ်ဖြစ်နိုင်ခြေရှိတဲ့နေရာအခုဆိုရင်အင်းကြီးချင်းနိုင်ငံတွေမှာလည်းဖြစ်နေတယ်ဖိလစ်ပင်းတို့ထိုင်းတို့မှာလည်းဖြစ်နေအဲ့လိုသွားတော့မယ်ဆိုရင်ဒီလိုလိုမျိုးကတရားပေါက်ထိုးထားတင်တယ်ဒါကထိုးတင်တဲ့သူပေါ့တကယ်လို့ကိုကအရင်ကလည်းထိုးမှုတယ်အခုကရောထိုးရမှာလားမထိုးရအောင်လားဆက်ထပ်ထိုးလို့တော့ဘာမှမဖြစ်ဘူးဟုတ်ကဲ့ထိုးရင်ရတယ်ဒါပေမဲ့မထိုးဘဲနေလဲကိစ္စမရှိဘူးကျွန်မခုနပြောသလိုပဲနှစ်ကြိမ်ထိုးထားမှုတယ်ဆိုရင်သာဆေးဖြစ်ပြီလို့ပြောလို့ရတယ်။နောက်တစ်ခါကိုကဝက်သက်တစ်ခါဖြစ်ဖူးတယ်ဆိုရင်ထိုးဖို့မလိုဘူး။ထပ်မဲ့ဖြစ်တော့ဘူးပေါ့နော်။အဲ့လိုမျိုးပေါ့။တခြားယောဂါတွေလို့တစ်ခါဖြစ်ပြီလဲထပ်ဖြစ်တာမျိုးတော့မဟုတ်ဘူးပေါ့လေ။ဟုတ်ကဲ့။မထိုးရသေးဘူးပေါ့နော်။တို့အနေနဲ့အခုချိန်မှာထိုးကျင်နေဆိုရင်ရောဘယ်လိုနေရာတွေမှာတွားပြီးတော့တို့ထိုးနိုင်လဲ။ဥပမာဒီဆေးကအပြင်ဆေးကမှဆိုရင်လွယ်လား။ဟုတ်ကဲ့။ပြီးတော့ဌာနဆိုင်ရာတွေမှာဆိုရင်ရောဘယ်လိုနေရာတွေမှာတွားထိုးနိုင်လဲရှင့်။ဟုတ်ကဲ့။ကျွန်မအခုတည်ရနိုင်ငံတော်ကစီမံချက်နဲ့ထိုးပေးနေတယ်လို့တည်ရရန်ကုန်အနောက်ပိုင်းနဲ့အရှေ့ပိုင်းလားမသိဘူး။မျိုးနယ်ခုနှစ်မြို့နယ်ကျမကြားလှိုင်းသာယာပါတယ်ရွှေပြည်သာပါတယ်ပြီးတောင်တကုံမြောက်တကုံပြီးတော့မင်္ဂလာတုံမင်္ဂလာတုံပြီးတော့နောက်တစ်ခုအင်းစိန်လားမသိဘူးအဲ့မြို့နယ်တွေမှာထိုးပြီးဖို့စရတယ်လို့ပြောရတော့ဟိုကိုနဲ့နီးစပ်ရာကျမကြီးဆေးပေးကန်းနေသွားမယ်ဒေသနာဆေးကန်းတွေမှာသွားပြီးတော့ထိုးပါပေါ့နော်အခမဲ့ထိုးပေးနေတာပါပြီးတော့ဒီကာဝယ်ဈေးဒီ69ဆိုတော့လုံးဝ 100% နီးပါပဲ safe လည်းဖြစ်တယ် effective လည်းဖြစ်တယ်တချို့ကကြောက်ဒါထိုးလိုက်လို့ကလေးက autoimmune ဖြစ်တယ်ဆိုပြီးတော့အဲ့လိုမျိုးပြောနေကြတယ်ဆိုတော့ကျမတို့ဒီ1998ကနေပြီးတော့တော့10လောက်ထိုးထင်တယ်ဒီကိစ္စကို research တောက်လျှောက်လုပ်ခဲ့တယ်ဆိုတော့ audition နဲ့ကာကွယ်ဆေးတွေဘာမှဆက်စပ်မှုမရှိဘူးဘာမှမဆိုင်ဘူးအဲ့တော့မမေအနေနဲ့စိတ်စိတ်ကြကြယုံကြည်ကြည်ပေါ့နော်ထိုးဖို့လိုပါတယ်ကျမတို့ကကာကွယ်ဆေးထိုးလို့ဖြစ်ရမှာဖြစ်မဲ့ဟာကိုမကြောက်နဲ့မထိုးရင်ဖြစ်မဲ့ဟာကိုကြောက်ဖို့လိုပါပါတခုရှိတာကဝက်သက်တီးသူက3-4နှစ်ကြာတခါကရောဂါအတင်းနဲ့ပြန်ပြန်ပေါ်တတ်တယ်အဲ့တော့ဟိုအဲ့တော့အစိုးရအနေနဲ့ကလည်း3နှစ်ကြာတခါလောက်ကိုဒါကာကွယ်ဆေးပြန်ပြန်ထိုးပေးနေရတာပေါ့နော်ဟိုမှာဘလောက်ရှိမလဲ9လ18လဆိုလဲ9လပေါ့9လနေပြီးတော့အသက်15နှစ်ပေါ့အဲ့လောက်တင်းဟိုကျွန်မမှတ်မိတာ2012တုန်းကတခါထင်းနေ2015တခါ2018တခါကာဝယ်ဆေးပေါ့နော်ခုနဂျိုက်သုံးနှစ်ဝက်တက်နေအဲ့လိုမျိုးထိုးပေးရအခုလည်းဟို outbreak လို့ပုံစံမျိုးဖြစ်တယ်ဆိုတော့ထပ်ထိုးပေးရမှာပေါ့ဟုတ်ကဲ့ဒီကျမတို့ကကဟိုပြောခဲ့တယ်လို့ပေါ့ကျမတို့ရဲ့ပြည်သူတွေထားမှာဒီကျမကြီးအသိနဲ့ပတ်သက်ပြီးတော့ပေါ့နော်ဥမာဝက်တက်ဆိုလူကြီးဆိုထိုးရမှာလားမထိုးရဘူးလားအဲထိုးပြီးတော့ထပ်ထိုးရမှာလားအဲ့လိုမျိုးဝေဝေဝဝတွေပေါ့နော်ကကာကွယ်ဆေးထိုးအော်ဒီဇင်ဖြစ်မှာလားပေါ့အဲ့လိုမျိုးတွေကအရန်ဟိုသူတကယ်လေ့လာပြီးတော့လိုက်စားနိုင်တယ်သိရလို့ဆိုတာလူနေလူနေဆိုရရှိတယ်အများစုကဝေဝါနေကြတာပဲဟိုဒီလိုလိုဖြစ်နေကြတာအဲ့တော့ဒီလိုမျိုးပြည်သူတွေကြားမှာပို့ပြီးတော့ဒီကျမကြီးနဲ့ပတ်သက်တဲ့အသည့်တွေပို့ပြီးတော့တိုးလာအောင်တကယ်မှန်မှန်ကန်ကန်လေးပေါ့နော်သိလာအောင်လို့ဘယ်လိုမျိုးတွေဟိုသူတို့စီကိုအမြဲဆုံးနဲ့မှန်မှန်ကန်ကန်ရအောင်ဘယ်လိုမျိုးလုပ်သင့်တယ်လို့ဒေါက်တာအနေနဲ့ဟိုအကြံပေးချင်တာရှိလေရှင့်ဟုတ်ကဲ့ဒါကတော့ကျမတို့ဘက်ကကျမကြီးဝန်ထမ်းအနေနဲ့ကျမကြီးဌာနနဲ့အတူနိုင်ငံအစိုးရအတူပူးပေါင်းပြီးတော့လုပ်ရမယ့်ကိစ္စပေါ့နော်ကျမကြီးအသည့်မှန်မှန်ကန်ကန်သိမှသာလင်ကျမတို့ကယောဂါကြီးမဖြစ်အောင်
เฉิงมีเสียงเสียงเฉิงมีลาบ่ซั่วแล้วติบ่รู้เลยช่วยเนี่ยยังบ่กล้าสู้เลยโกบ่าไอ้นึงกุทงลีเนี่ยเทิงจีเนี่ยกุตัดจ๋าเลยสอจมารัวยอกาตะคูผิดไปสวยอาลีไดโกนอสิสบ่ซอซอซีซีที่ยอกาอภิชาถั่วมาเปียชาพรอมอดิเกทรีทเมนต์ซั่วสิฉะจิ้นละงินมาที่หยอดเตกุตาหมู่ไปหน่ายอ่ะมั้ยอะแล้วไอ้ตัวมาดาลินที่หลุดิจะจะมาเนี่ยอัตเสร็จมาบ่เนาะอะแล้วမျိုးยอกาซอซอซีติบ่ซั่วเฉิงตัวผิดตาเนี่ยโกเสียงเสียง
ဒီနေ့ကျွန်မတို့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 
le i winan in a pye ka jan se thaw pwe mu pye ka jan lan ma sat twe yi da le u le facility u le pye song aw lou pye tha bu lo at de naw tuk kwa ja pi du le si o jam ma a ti ya bu bo no da haw ja multi disciplinary approach lo kho ma bo ba paung song kan na paung song da paung song a ni twa me chuma ro a ku channel le tadin sa ye magazine ni da le ya ni twa me pye naw tuk kwa ja a ku so yin social media in yan thong no facebook de ya ni pyo de hai ne patat pyo post le de tin na video de tin na pi tv channel de no de ke media ji de yan hu che pyan ne media ri ya ni bo အစီအစဉ်လေးတွေရိုက်တာအတိပေးဟာလေးတွေပုံမှန်လုပ်မယ်နောက်တစ်ခါကျတော့ပြည်သူ့ရဲ့အနေနဲ့စာဖတ်တဲ့အလေးချင်းပေါ့နော်ကျွန်တော်တို့ကစာဖတ်မှသာလေဒီဟာကြီးပတ်သက်ပြီးသိမှာ哦စာဖတ်တဲ့အလေးချင်းရှိအောင်မိဘတွေကလည်းပြောထားပေးမယ်အစိုးရကလည်းဒါကိုတအားသမျှပေါ့နော်လှုံ့ဆော်ပေးရဒီလိုပါဝင်ပေးဖို့လိုရလို့ကျွန်မထင်ပါတယ်အဲ့တော့မိဘတွေကလည်းကိုကလေးနဲ့ပတ်သက်ပြီးတော့တစ်ခုခုဆိုရင်အများနဲ့ဟိုကိုထင်ရမလုပ်ပင်နဲ့လေးလာပါမင်းမြန်မာမင်းရဲ့ဆွေနေရမှာလဲတကယ်ကိုတည်တဲ့ဆရာဝန်မင်းတို့စေယုံစေကန်းတို့သွားပါပေါ့နော်ပြီးရခါကျရင်ဥမာအခုက Facebook တွေမှာအလွယ်တကူမေးကြတယ်မင်းရခါကျတချို့ page တွေကယုံရလားမယုံရလားဆိုတာရှိရဲဆိုတော့ကျမတို့ဒီကျမ်းမာရေးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကာဝယ်ဆေးနဲ့ပတ်သက်လို့ဖြစ်ဖြစ်တည်ကျင်နေဆိုကျမတို့ဒီကျမ်းမာရေးဝန်ကြီးဌာနရဲ့တရားဝင် page ရှိပါတယ်အဲ့ page ကိုဝင်မှာဖတ်ပါပြီးရခါကျရင်တကယ်အဲဘာမခဆရာဝန်ကြီးတွေရဲ့ account တွေမှာဆိုလဲဒါနဲ့ပတ်သက်ပြီးဆရာကြီးတွေကဆောင်းပါးတွေရေးပြီးတင်ပေးထားတာရှိရဲအဲ့လိုဆရာကြီးမျိုးကတကယ်စိတ်ချရတဲ့သူတွေဘလိုက်ပဲဖြစ်တဲ့ပုံကိုယ်တွေရေးထားတာဥမာယုံမှာလို့ကျမပြောချင်ပါတယ်โอเคว่าสรแล้วนอกแท้ป่ะเนาะนอกแท้โหที่วัตตยอกเนี่ยปัดตะพี่แล้วสมมาอนเนี่ยทับพี่แล้วပြောจินน่ะป่ะเนาะบางอย่างရှိတယ်လေပြည်သူတွေကိုทับพี่แล้ว3ไปจินน่ะဟုတ်ကဲ့အခုကတော့ဒီခုနဝတ်သက်ကောခြိုက်တုံးနဲ့ပတ်သက်ပြီးတော့ဒီနိုင်ငံအစိုးရကစီမံချက်နဲ့တောင်းနေရကျွန်မသိတာဒီအပထဝီမြေပြင်တည်နေရပြနဲ့သတင်းအချက်လက်စစ်နေပဲ QIS လားမသိအဲ့အဲ့ system လေးနဲ့တွားရလို့ကျွန်မသိရတယ်သူကပို့ပြီးကောင်းတာဒီဒီကာကွယ်ဈေးထိုးပေးမယ်ကျွန်မဝန်ထမ်းတွေကိုအစသုံးလို့ရတယ်သူက mobile phone မှာသုံးလို့ရတယ်လို့ပြောတယ်အဲ့စနစ်လေးနဲ့တွားမယ်ဆိုကျွန်မတို့ကဒီကာကွယ်ဈေးထိုးရမယ်လူအဲခြေရွာဖြစ်ဖြစ်ရက်ွက်ဖြစ်ဖြစ်အဲ့နေရာကိုလည်းသိရမယ်ပြည့်ခါကျရင်လူဦးရေဘလောက်ဘလောက်ဟောအဲ့ဒါကိုလည်းသူကသိရတယ်ပြည့်ခါကျရင်ဒီလမ်းကြောင်းဘလို့သွားရမလဲဆိုတာလည်းသိတယ်နောက်တစ်ခုကအမြဲနေရတူတွေပြကျွန်တော်တို့ကပြန်ကြနေတဲ့သူတွေရှိရွှေပြောင်းနေပါညာရေပေါ့အဲ့လိုလူတွေကအစားအတိကျသိရတယ်လို့ပြောတယ်တခြားဘယ် system မှမရှိပဲနဲ့ဒီအဓိကဝယ်ဈေးထိုးမှမှာဒီနည်းစနစ်လို့သုံးပြီးတော့လုပ်နေတယ်ဆိုတော့အစိုးရဘက်ကလည်းတရားသမျှလုပ်တဲ့အချိန်မှာပြည်သူတွေဘက်ကလည်းတက်တက်ကြွကြွနဲ့ပါတဲ့နဲ့ကျမတို့ကဟိုညီမန်းချက်တစ်ခုပေါ့နိုင်ငံရဲ့အကြမ်းမှညီမန်းချက်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အောင်မြင်ဖို့ဆိုတာဒီအစိုးရရောပြည်သူရောတက်ညီလက်ညီပူးပေါင်းပါဝင်ဖို့လိုတယ်အဲ့တော့ပြည်သူတွေအနေနဲ့ကလည်းအကြမ်းမှအတိပြေဆုံးအောင်ကြိုးစားမယ်အစိုးရဘက်က supply လာတဲ့အခါမှာလည်းကိုကရအောင်သွားဖို့ကိုသားသမီးအတွက်နိုင်ငံရဲ့မျိုးဆက်သစ်တွေအတွက်ပေါ့တရားသမျှသွားတင်တယ်ကျမတို့ကအကြမ်းမှကြန့်ခိုင်တဲ့မျိုးဆက်သစ်တွေကိုမိဘတွေအနေနဲ့လှုပ်ပေးဖို့တောင်းဝန်ရှိရလို့ကျမပြောချင်ပါတယ်အဲ့ဒီအတွက်ကာကွယ်ဆေးထုတ်ဖို့သွားပါအနည်းဆက်ဆုံးကျမရင်ဆေးပေးကန်ဒေသနာဆေးကန်တွေမှာသွားပြီးတော့ရက်ပြအောင်မှာသူကနောက်တရက်ပြန်ချိန်နေဆိုတော့ချိန်တဲ့ရက်တိုင်းရအောင်သွားပါအဲ့ဒါပြောချင်ပါတယ်ရှင့်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်နော်တာတာဟုတ်ကဲ့ပါ